ကျွန်ရဲ့အိမ်ကြီးချင်းချိုဖြစ်တဲ့အင်္ဂါချိုဂျိုနီကြီးလို့မကြာခဏရည်ညွှန်းခေါ်ဆိုကြတဲ့အင်္ဂါချိုကြီးဟာသိပ္ပံပညာရှင်များနက္ခတ္တဗေဒပညာရှင်များနဲ့အာကတဝန္ဒရှင်များရဲ့အစိတ်ကူးကိုရာစုနှစ်များစွာကြာအောင်လွမ်းမိုးချုပ်ကန်ထားပါတယ်။နေဖွဲ့စည်းကြီးတွေကကဘာနဲ့အနီးဆုံးချိုလဲဖြစ်တဲ့အင်္ဂါချိုဟာစိတ်ဝင်စားဖွယ်အင်္ဂါရများစွာရှိနေပြီးလူသားတို့ရဲ့စူးစမ်းလေ့လာမှုပြင်မှတ်အဖြစ်ဆက်လက်သိရှိနေပါတယ်။ဂျိုဘော်ကလည်းအသေးစိတ်စူးစမ်းလေ့လာရင်ရိုဘာများဆွေလွတ်ထားတဲ့ဂျိုသလုံးဖြစ်ပြီးဂျိုဘော်ကတက်ရှိလက္ခဏာများနဲ့ဂျိုမျက်နှာပြင်အခြေအနေများကိုအသေးစိတ်လေ့လာနေလျက်ရှိပါတယ်။ဒီနေ့မှာတော့အင်္ဂါဂျိုရဲ့ထူးခြားစိတ်ဝင်စားဖို့ကောင်းတဲ့အံ့ဖွယ်အရာတွေကိုလေ့လာကြည့်လိုက်ကြရအောင်။အင်္ဂါဂျိုဟာနေဖွဲ့စည်းတဲ့ကလေလုံးမြောက်ဂျိုဖြစ်ပြီး6တွေ့အေးခဲလာတဲ့ဂန်နဲဟာကဘာတစ်ခုဖြစ်ပါတယ်။မျက်နှာပြင်ပူချိန်ဟာအမြင့်ဆုံးမှာ80ဒီဂရီဖာရန်ဟိုက်ဒါမှမဟုတ် 20 ဒီဂရီဆဲလ်ဆီယပ်ထိတာရှိပြီးအနည်းဆုံးမှာအနုပ်125ဒီဂရီဖာရန်ဟိုက်ဒါမှမဟုတ်အနုပ်153ဒီဂရီဆဲလ်ဆီယပ်ထိတောင်ရှိပါတယ်။သူရဲ့ပါလာလာတဲ့လေထုဟာအပူချင်းကိုကဘာလိုမထိန်းထားပေးနိုင်ပါဘူး။အင်္ဂါဂျိုဟာကဘာထက်တင်းငယ်လွန်းလာပြီးအချင်းဟာ4138မှတာရှိပါတယ်။ကဘာကတော့အချင်းပိုင်း9938မှရှိပါတယ်။နေဖွဲ့စီတဲ့ကဒုတိယအတင်းငယ်ဆုံးဂျိုလည်းဖြစ်ပြီးနေဖွဲ့စီတဲ့ကအတင်းငယ်ဆုံးဂျိုကတော့မာဂျူရီဂျိုပဲဖြစ်ပါတယ်။ဒီဆွဲအားကလည်းနေပါလာပြီးကဘာဘော်ကဆွဲငင်အားရဲ့38%ခန့်လုံးသာရှိမှာဖြစ်တာကြောင့်တင်းကအင်္ဂါဂျိုပေါ်မှာရောက်ရှိခဲ့မယ်ဆိုရင်တော့အလွန်ပေါက်ပါနေမှာဖြစ်ပါတယ်။ဂျိုဘော်ကတဲ့ဟာ24:38မိနစ်ကျော်ရှိပြီးကဘာထက်အနည်းငယ်ပိုရှည်လျားပါတယ်။နေကိုတပတ်ပတ်ဖို့ကဘာရဲ့နဲ့တော့ပါက689ရဲ့ကြော်ချမ်းမြင့်ပြီးဂျိုဘော်ကတနေ့ဟာ689ရဲ့ကြာမြင့်တာလည်းဖြစ်ပါတယ်။နေကနေပြင်းပြကွာဝေး229ရက်မှ9တန်းကီလိုမီတာမှနေကိုလက်ပတ်နေတာဖြစ်ပါတယ်။အင်္ဂါဂျိုရဲ့လေထုဟာကဘာလေထုရဲ့တရခိုင်နှုန်းအောက်သာတည်ရှိပြီးအလွန်ပါလွာလွန်းလာပါတယ်။လေထုထဲမှာတော့ကာဗွန်ဒိုင်အောက်ဆိုက်95ရာခိုင်နှုန်း၊နိုက်ထရိုဂျင်300ခိုင်နှုန်း၊အာဂွန်1.6%ခိုင်နှုန်းနဲ့အောက်ဆီဂျင်ကာဗွန်မွန်နောက်ဆိုက်ရေမီသိန်းနဲ့အခြားဓာတ်ဝင်များနဲ့အတူဖုံးမှုများပေါင်းစပ်ပါဝင်ကြပါတယ်။အင်္ဂါဂျိုဟာမျက်နှာပြင်ပေါ်ကတန်တဲ့ပါဝင်မှုမြင့်လာတာကြောင့်ဂျိုကိုယခုလိုအတွေ့ပင်မျိုးဖန်တီးဖြစ်ပေါ်နေစေတာဖြစ်ပါတယ်။မျက်နှာပြင်ပေါ်မှာလည်းထူးခြားလာတဲ့နေဖွင့်စည်းတဲ့ကအကြီးဆုံးကြောက်လေတည်ရှိလို့နေတာဖြစ်ပါတယ်။ Valley Marineris လို့ခေါ်တဲ့အဲ့ဒီကြောက်ကြီးဟာမျက်နှာပြင်ပေါ်ကကြီးမားပြန့်ကားစွာတည်ရှိနေတာဖြစ်ပါတယ်။အရှေဟာကီလိုမီတာ4000ကျော်တည်ရှိပြီးအကျယ်900ကီလိုမီတာတည်ရှိကအနက်ကတော့9ကီလိုမီတာထိအောင်ရှိတာဖြစ်ပါတယ်။အဲ့ဒီကြောက်ကြီးဖြစ်ပေါ်လာစေတဲ့အကြောင်းရင်းကိုတော့သိပ္ပံပညာရှင်များရှာဖွေဖော်ထုတ်ဖို့ကြံရှိနေတဲ့အရာဖြစ်တည်ရှိနေပါတယ်။ဒါပြန်နေဖွဲ့စည်းတဲ့ကအကြီးမားဆုံးတောင်အားလဲအင်္ဂါဂျိုပေါ်မှာတည်ရှိနေတာဖြစ်ပါတယ်။အဲဒီတောင်ကို Olympus Mons လို့ခေါ်ပြီးကမ္ဘာပေါ်ကအမြင့်ဆုံးတောင်ဖြစ်တဲ့ Everest တောင်ထက်၂ဆခွဲလောက်ထိမြင့်မားတာလည်းဖြစ်ပါတယ်။အမြင့်ဟာ 73.6 မိုင်22ကီလိုမီတာထိအောင်ရှိတာဖြစ်ပြီး၎င်းရဲ့အကျယ်ဝန်း area ဟာပြည်တဲ့နိုင်ငံနီးပါးလောက်အောင်ရှိတာဖြစ်ပါတယ်။ဒါဟာအင်္ဂါဂျိုရဲ့တမိုင်းထက်ကဘူမိဗေဒဆိုင်ရာတက်တဲ့တစ်ခုလည်းဖြစ်ပါတယ်။အင်္ဂါဂျိုပေါ်မှာတချိန်ကရေကဲများ၊မြစ်များနဲ့သမုတ်တရားများပင်ရှိခဲ့ကြောင်းဂျိုပေါ်မှာတွေ့ရတဲ့အထောက်အထားများကတက်တဲ့ပြားလို့နေပါတယ်။ယနေ့ခေတ်ချိန်မှာတော့ရေများဟာအဓိကအားဖြင့်ရေခဲပုံရံများဖြင့်တည်ရှိကျရင်နေတာဖြစ်ပြီးညဝင်ရိုးစွန်းနဲ့တောင်ဝင်ရိုးစွန်းဒေသများမှာတည်ရှိနေကြတာဖြစ်ပါတယ်။ဒါအပြင်အင်္ဂါဂျိုရဲ့မျက်နှာပြင်ပေါ်မှာလည်းကြီးမားတဲ့ဖုံဖုံတိုင်းကြီးများတိုက်ခတ်တတ်ပါသေးတယ်။တခါတလေရေတက်တဲ့ဘက်ဓမ္မမဟုတ်လက်များအထိကြာရှည်တဲ့ဖုံဖုံတိုင်းကြီးများလည်းတိုက်ခတ်တတ်ပါတယ်။အင်္ဂါဂျိုမှာလက်နှစင်းရှိပြီးတို့တွေကတော့ပိုဘော့စ်နဲ့ဒီမော့စ်တို့ပဲဖြစ်ကြပါတယ်။ကဘာရဲ့လက်ထက်များစွာတင်းငယ်ကြပြီးပိုဘော့ကတော့အချင်း14မိုင်တာရှိကဒီမော့ကတော့အချင်း9.5မိုင်တာရှိတာဖြစ်ပါတယ်။ဒီနယ်လုံးစလုံးဟာဂျိုတိန်ဂျိုမာများကိုဖမ်းယူထားခြင်းဒါမှမဟုတ်ဂျိုဘော်ကကြီးမားတဲ့တရားမှုတစ်ခုအကြောင်းရရှိခဲ့တယ်လို့သိပ္ပံပညာရှင်များကခန့်မှန်းထားကြပါတယ်။ဂျိုဘော်ကိုတော့လူသားများတီထွင်ဖန်ဆီးထားကြတဲ့ရိုဘာများလဲဆေးလုပ်ခဲ့ကြပြီးဆိုချင်တာ Spirit, Opportunity, Curiosity, Perseverance နဲ့တယုတ်တို့ရဲ့ဇူရောင်းရိုဘာများအပါအဝင် NASA ရဲ့ဂျိုတုများဟာလည်းအင်္ဂါဂျိုရဲ့မျက်နှာပြင်ကိုစူးစမ်းလေ့လာခဲ့ကြပါတယ်။ရိုဘာများမှာအင်္ဂါဂျိုရဲ့အမြင်နဲ့ချက်တုံများဖွဲ့စည်းမှုအပါအဝင်ဓာတ်တထုဗေဒကိုလေ့လာရင်အစင်းမြင့်ကြိယာများသက်ဆင်ထားပြီးအင်္ဂါဂျိုရဲ့အတိတ်ကာလကဒါမှမဟုတ်လက်ရှိကာလမှာအထောက်အထားများဇီဝလက္ခဏာများကိုရှာဖွေရန်ရည်ရွယ်ပါတယ်။အရေးကြီးတဲ့အချက်အလက်များကိုစုဆောင်ရအတွက်ရိုဘာမှာခေတ်မီဆန်းပြားတဲ့နမူနာစုဆောင်မှုရန်ရဲများလည်းသက်ဆင်ထားပါတယ်။ဒါကြောင့်ကမ္ဘာပေါ်ကသိပ္ပံပညာရှင်များဟာအင်္ဂါဂျိုဘုံကကြောက်တဲ့မြင်းနမူနာများကိုလေ့လာနိုင်စေပါတယ်။ NASA ရဲ့နောက်ဆုံးပို့လွှတ်ထားတဲ့ Perseverance ရဲ့ရိုဘာမှာဆိုရင်မြန်မာလူမျိုးသိပ္ပံပညာရှင်ဒေါ်မီမီအောင်ဦးဆောင်တဲ့အဖွဲ့ကတည်ထွင်ဖန်တီးထားတဲ့ Ingenuity လို့ခေါ်တဲ့ရဟတ်ယာဉ်ငယ်လေးပါပါဝင်ပြီး၎င်းဟာအခြားဂျိုတစ်ခုပေါ်မှာပထမဆုံးပြန်တန်းနိုင်တဲ့ယာဉ်ဖြစ်ခဲ့ပါတယ်။လက်ရှိမှာတော့ Curiosity, Perseverance နဲ့တယုတ်တို့ရဲ့ Zhuhang Rover 3 စီးတော်အလုပ်လုပ်လက်ရှိနေသေးပြီးကျန်တဲ့ရိုဘာများကတော့အားယူသွားကြပြီဖြစ်ပါတယ်။အဲဒီဆဲယုစူးစမ်းလေ့လာမှုများဟာအင်္ဂါဂျိုရဲ့အမြင်နဲ့ကြောင်းနမူနာများကိုခွဲခြမ်းစစ်ပြကဘူမိဗေဒ၊ရာသီဥတုနဲ့ဂျိုရဲ့အသိနဲ့အနာဂတ်မှာနေထိုင်နိုင်မှုအလားအလာများအတွက်ဖိုးတန်ချက်လက်များကိုကျွန်တော်တို့လူသားများအတွက်ပံ့ပိုးပေးလက်ရှိပါတယ်။အင်္ဂါဂျိုဘောကအဲဒီမစ်ရှင်များဟာသိပ္ပံကြီးရာချုပ်ပဲမှုတာတကပဲဂျူနီနဲ့ပတ်သက်တဲ့ကျွန်တော်တို့ရဲ့အသိဉာဏ်ကန့်သတ်မှုနယ်နိမိတ်များကိုဆက်လက်ဖြိုခွဲသွားပေးပြီးအနာဂတ်မစ်ရှင်များအတွက်လည်း challenge တစ်ခုဖြစ်လာစေပါတယ်။အဲဒီရိုဘာများဟာအကာသစူးစမ်းလေ့လာရေးမှာလူသားများရဲ့ဉာဏ်ရည်ဉာဏ်သွင်းနဲ့ဒီပညာတိုးတက်မှုအတွက်တည်တည်ပြတ်ချက်တစ်ခုလည်းဖြစ်ပါတယ်။ဒ
ဒါပြင်အင်္ဂါကြိုဟာလူသားများအတွက်ဒုတိယအင်ဖြစ်တွားရောက်ခြေကျနေထိုင်နိုင်ဖို့ရန်ရည်မှန်းထားကြပြီးကြိုဘော်ကကြမ်းတမ်းလာတဲ့အခြေအနေများနဲ့ကြုံတွေ့လာတဲ့စိန်ခေါ်မှုများထံမှလည်းလူသားများဆက်လက်သိရှိနေနိုင်ဖို့လိုအပ်တဲ့ဒီပညာများဖွံ့ဖြိုးတိုးတက်လာစေရန်ကြိုးပမ်းမှုများလည်းဆက်လက်လှုပ်ဆောင်နေလည်းရှိပါသည်။ဒါကြောင့်အနာဂတ်မှာအာကာသစုစမ်းလေ့လာရေးနည်းပညာဖွံ့ဖြိုးတိုးတက်မှုနဲ့အတူအင်္ဂါကြိုတို့လူသားများဆေးလွတ်ခြင်းဆိုင်ရာအိမ်မက်ဟာတဖြည်းဖြည်းလက်တွေ့ဖြစ်လာနိုင်ပါသည်။